ဒီကနေ့အတွက်သတင်းချင်းချုပ်ကိုတင်ပြပေးပါမယ်။စီးရီးယားနိုင်ငံအတွင်းအစွန်းရောက်ဖွဲ့တွေကိုတိုက်ခိုက်တာမှာအမေရိကန်နဲ့အတူလက်တွဲတိုက်နေတဲ့ခလူမျိုးစုလက်နက်ကိုင်အဖွဲ့တွေပေါ့တူရကီဆိုရကတိုက်ခိုက်လာနိုင်ခြင်းရှိတဲ့ပုံမှာအမေရိကန်သမ္မတဒေါ်နယ်ထရမ့်ကတင်းတင်းမာမာသတိပေးလိုက်ပါတယ်။ကတ်တပ်ဖွဲ့ဝင်တွေပေါ်မှာတူရကီကတိုက်လာရင်အမေရိကန်တပ်ဖွဲ့တွေဂျာဝင်ပါတာလုံးမမဟုတ်ဘူးလို့ပြောဆိုတဲ့တချိန်တည်းမှာပဲတူရကီဘက်ကလူမဆန်ဘူးလို့ယူဆရတဲ့အထိအလွန်ကျွံဆောင်ရွက်လာရင်တော့တူရကီရဲ့စီးပွားရေးထိခိုက်ပျက်စီးတဲ့အထိလုံသွားမယ်အကြောင်းသမ္မတထရမ့်ကတင်းတင်းလာနေနေ့လယ်ပိုင်းမှာသတင်းတောက်တွေကိုပြောဆိုလိုက်ပါတယ်။American သမ္မတဒေါ်နယ်ထရမ့်ရဲ့ Ukraine တာဝန်ရှိသူတွေအကြားဆက်သွယ်မှုတွေနဲ့ပတ်သက်ပြီးတော့စုံစမ်းဖော်ထုတ်ဖို့ဥရောပသမဂ္ဂဆိုင်ရာ American သံအမတ် Gordon Sondland ကို Outlook တော် Committee 3ရက်ကဒီကနေ့မေးမြန်းမှုရှိပါတယ်။သမ္မတထရမ့်ကိုတရားစွဲနိုင်ရေးစုံစမ်းမှုတစ်စိတ်တစ်ပိုင်းအဖြစ် Outlook တော် Committee ကအခုလိုတကပိတ်မေးမြန်းမှာဖြစ်ပါတယ်။ဒီလိုစုံစမ်းစစ်ဆေးတဲ့ကိစ္စဟာနောက်နှစ်ကျင်းပမယ့်သမ္မတရွေးကောက်ပွဲမှာဒုတိယသက်တမ်းအတွက်သူအနိုင်မရအောင် Democrat အမတ်တွေရဲ့တမင်အကွက်စင်နဲ့လုပ်ရဆိုပြီးတော့သမ္မတထရမ့်ကမနေ့တနင်္လာနေ့မှာပဲထပ်ပြီးတော့ဆွဆွဲပြောဆိုခဲ့ပါတယ်။ကမ္ဘာတဝန်းနိုင်ငံသားဖြစ်ခွင့်ညင်းပယ်ခံရသူတွေတန်းနဲ့ချီရှိနေပြီးတော့အမျိုးသားရေးဝါဒဥမော်လာမှုနဲ့ဒုက္ခတွေတွေကိုစန့်ကျင်တဲ့သဘောထားအမြင်တွေကောင်းထောင်လာတာကြောင့်ဒီလိုခွင့်ရေးဆုံးရှုံးနေသူတွေပပျောက်ရေးကြိုးပမ်းမှုတွေမှာအဟန့်တားတွေရင်ဆိုင်နေရတယ်လို့ဒုက္ခတွေများဆိုင်ရာကုလသမဂ္ဂမဟာမင်းကြီးကမနေ့ကကြေညာချက်ထုတ်ပြန်ပါတယ်တန်းနဲ့ချီတဲ့ကမ္ဘာတဝန်းနိုင်ငံသားဖြစ်ကညင်းပယ်ခံရသူတွေရဲ့အကျက်အတဲကိုအဆုံးသတ်ရေးUNHCR ရဲ့ဆယ်နှစ်တာလှုံ့ဆော်မှုသက်တမ်းဝဲအခမ်းအနားကိုမနေ့ကဂျနီဗာမှာကျင်းပတာပါနိုင်ငံမဲ့ဖြစ်နေထိုင်ရသူတွေဟာစီးပွားရေးနဲ့နိုင်ငံရေးဆိုင်ရာအခွင့်အရေးတွေညင်းပယ်ခံရတယ်လို့တခါတရံမတရားသဖြင့်အတုံးချတာခံရတဲ့အကြောင်းဩစတြေးလျနိုင်ငံသူဟောလီဝုဒ်ရုပ်ရှင်သရုပ်ဆောင် Kate Blanchett ကလည်းအခမ်းအနားမှာပြောဆိုသွားပါတယ်သတင်းချင်းချုပ်ကိုတင်ပြခဲ့တာပါရှင်